ဂိမ်းမန်တွေဦးလာတကူဝဲရော့ဝါကျွေ၍တမာဘူးတို့ငွားဆွင့်ထွင်ရှာထပ်ပေါ်နေလေပြီတမာဒီကအေးမြတန်ရှင်ဆေးဘဝင်၍ခါတက်အရသာရှိနေသည်ထိုမတဖန်တကူနှင့်အတူညကြီးပူမီကင်းစင်ဝေးဖို့တင်းကြံမိုးတို့အုံကာမိုင်းလျက်လာနေပြီရန်ငွေဝင်းတွေမြန်ပြီတခွင်ဝဲတမာနေမိုးပေါင်းကဆက်၍ငိမ့်သက်စွတ်ပြန်တွန်းကာလောင်းမိတမာမိုးတို့လာကြည့်ပြီပြပီသူများခင်ဗျာຫນွေອູ້ດໍລັນຍີ2ນະຈໍລະပါບີအကြောင်းပြောမယ်ချစ်လုံးလို့ဘာစိတ်တော့ဆိုးတဲ့ချစ်လုံး
lo a sai do ma so ne pinya yin chang pyo me online chang rue po lai cha pinya yin ga se kwet pit lo pinya yin ga se kwet pit lo online chang rue po lai cha chang da di cha chu pao cha da win shi da mo yi be da win shi da mo yi be chang da di cha chu pao cha pinya win ji mong so ye ko lu rue mo thai yong chao ko lu rue mo thai yong chao pinya win ji mong so ye แค่เปียวเมสไส่จอมโซเน่ฉิลงโลบาอาลองก้าวบ่ฉิลงโลบาอาลองก้าวบ่กูแค่เปียวเมสไส่จอมโซเน่เอ็มโออีกะพอซองเน่ฉากะละปัญญาตินจาเยเด้ฉากะละปัญญาตินจาเยเด้เอ็มโออีกะพอซองเน่จอแลนอูซองจองนาฤจอเรจองเนตินยะแคแคจอเรจองเนตินยะแคแคจอแลนอูซองจองนาฤเอลูแคแคลูงเนเมียจั่วเอ็มโออีกะบาลองเน่เอ็มโออีกะบาลองเน่เล่เอลูแคแคลูงเนเมียจั่วเมเรคารอพีชาเรกูวาระฤซวยณีเยกูวาระฤซวยณีเยเมเรคารอพีชาเรอเมียาราแลม้อณีบีบยาเมฉิงดิซวยณีมาแลอเปฉิงดิซวยณีมาแลเมียาราแลม้อณีบีบยาอลุ่นเนเบตัตติปะบาอเปียวฤโกมยุ่งดอมยุ่งดออเปียวฤโกมยุ่งดอมยุ่งดอมาอาเจ้วิสิงหาลีนี่เรียนเล็บชีบาโอ้นี่สิ้นเนตุเมียปากาพาเรปาอาพาเรนี่เรียนเล็บสวยดีจาบาเรดูจีด้วยเยปาอีดาจีโซกาเนมะเล่ายาบูเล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 ยูโลเรสุซีเลดูสิบะเล่เล่อ๋อแม่จี้เจ็บเปียวหนอเท่งๆๆจี้เจ็บเปียวหนอเท่งๆๆดูสิบะเล่เล่อ๋อแม่อนุสีดีกะอ้วยซ้องเนอีหะโหราบ่มาปาบุอีหะโหรากงมาปาบุดูสิดีกะอ้วยซ้องเนอะชอบละตะคาญีลาแกแอนยูสีซีไอ้เปียวนี่ล่ะแอนยูไอ้เปียวนี่ล่ะ6ล่ะตะคาญีล่ะแกออสเตรเลียนพอลิซีทรัพโบล่ะตะนิดจ่อมา4จ่องเนี่ยครับตะนิดจ่อมา4จ่องเนี่ยครับออสเตรเลียนพอลิซีทรัพโบล่ะดอลลาร์อูซองโดนุซีปี่ดูฤดองส่งออกไม่ติดอ๋อปี่ดูฤดองส่งออกไม่ติดดอลลาร์อูซองโดนุซีออดอลลาร์ตะชิปွဲซีฤดูโยยีวาระถ้วยเด้มะกาอลูမျိုးจีวาระถ้วยเด้มะกาดอลลาร์ตะชิปွဲซีฤดออดอลลาร์ยีโกอูซองยังงาเล่รอเป็ดจ๋าวะอ๋อยังงาเล่รอเป็ดจ๋าวะခွေအမီလာပြီးပြင်ညာကတော့ချိန်ပြီးအလောင်းကောက်ဖို့ထွက်လာပြီဒီပါစီပါတီကောင်းနိုင်ပါရဲ့အာမီဘေဘီတေဘီဟုံးတေဟုံးပြီစခွေအမီလာပြီးပြင်ညာကတော့ချိန်ပြီးအလောင်းကောက်ဖို့ထွက်လာပြီဒီပါစီပါတီကောင်းနိုင်ပါရဲ့အာမီDevi Devi Om Devomi Sanje Ami chi la bi Aga thola chin ja la Aga thola chin ja la Sanje Ami chi la bi Devi Devi lu tat ne Twe so lat ne thi ma de ne Twe so lat ne thi ma de de Devi Devi lu tat ne Jao se du ji mya ye si Le ti ni go chao po ni niအကြဖတ်တာဘသူလဲပြဘာသာကြောင့်ပြမဘာသာဘာသာကြောင့်ပြမဘာသာအကြဖတ်တာဘသူလဲပြသာသနာပြုမေလက်ထက်သို့မိလောင်နေတာဖယားတွေကြီးမိလောင်နေတာဖယားတွေကြီးဘာသာပြုမေလက်ထက်သို့ပြည်သူတက်တက်စခွဲတွေကောင်းရသူပြီလီးပါမလားတဲ့ကောင်းရသူပြီလီးပါမလားတဲ့ပြည်သူတက်တက်စခွဲတွေတောင်ဒီလေးတွေများနေပြီနော်တိုးလေးတွေတော့မနိုင်တော့ဘူးတော်ဘူးသောင်းဒီလေးတွေများနေပြီနော်အစ်အားလားရှင်ပြောက်ကြောက်အယိရှင်ကိုအယိရှင်အယိရှင်ကိုအယိရှင်ဒီဒီရောက်ရောက်ဘိုင်းကဆိုင်ပေါ့ဒီဒီရောက်ရောက်ဘိုင်းကဆိုင်ပေါ့တက်ကိုပိုင်
ော့တိုင်တွေပတ်တယ်ကျောင်းသားချင်းပြီ88ပြီ91တပ်ပိုင်းချင်းရင်တိုင်တွေမပတ်နဲ့အချိန်ဆွဲပြီးတပ်ပတ်လာရင်တိုင်တွေကတော့စပတ်မှာပဲတိုင်တွေကတော့စပတ်မှာပဲခစ်ကိုပြောင်းဖို့ခေါင်းကိုပြစ်တဲ့ခစ်ပြောင်းစစ်ပြောင်းမရောက်နိုင်တော့ပဲခစ်ပြောင်းစစ်ပြောင်းမရောက်နိုင်တော့ပဲခစ်ကိုပြောင်းဖို့ခေါင်းကိုပြစ်တဲ့တောင်ကြားကြဲကြီးလာတဲ့နေ့လက်ကြီးကြီးကောင်93ဟဲ့လက်ကြီးကြီးကောင်93ဟဲ့စင်တွေရတာရင်နာစရာဟုတ်ကဲ့တကမှာကိုတော့တွေ့နေမိလားခုလည်းကပါလည်းကပါ US နဲ့ OC ကိုပြေးမှာမဲမဲမဲဆောင်မှာတမကပွဲမှာကြောက်ကြောက်ကြောက်လိုက်တာဆရာကြီးတွေကြီးပါမဲမဲမဲဆောင်မှာတမကပွဲမှာကြောက်ကြောက်ကြောက်လိုက်တာဆရာကြီးတွေကြီးပါရင်ထဲမှာတော့အောင်ပွဲကိုပဲအမြင်တွေ့ရမှာနောက်ထဲမှာတော့အင်ဂျင်တွေမှုထူးထူးသာနေမှာရင်ထဲမှာဒါတဲ့ဒီအခါစစ်ခွေးမျိုးဆက်မြေစုံပြုတ်ဖို့ထူးသာလာတူပါတော်လာကြောင်သားလူငယ်တွေပြီးရင်ကြွားမယ်ပြီးရင်ကြွားမယ်ပြီးရင်ကြွားမယ်တင်းရင်ကြွားမယ်တော်လည်းကြောင်းသားလူငယ်ပဲတွေ့လိုက်မှာတော့သက်ကောင်းပါတယ်ဘွားကျင်ရသွားတော့ရောက်တောင်ရောက်ဘွားကျင်ရသွားတော့ရောက်တောင်ရောက်တွေ့လိုက်မှာတော့သက်ကောင်းပါတယ်တပောင်မကျော်ခွတောင်းပြော်ပြီပြောတဲ့တဲမှာခုနှစ်မပါဘူးပြောတဲ့တဲမှာခုနှစ်မပါဘူးတပောင်မကျော်ခွတောင်းပြော်ပြီဒီသူတွေရဲ့ချွင်းနဲ့သာထောက်ဖို့ပွဲသာမလုံးကြပါနဲ့ထောက်ဖို့ပွဲသာမလုံးကြပါနဲ့ဒီသူတွေရဲ့ချွင်းနဲ့သာအန်ယူကြီးရဲ့မြေခွက်တွေလူဝယ်နေတာချွင်းနဲ့တော့ပဲလူဝယ်နေတာချွင်းနဲ့တော့ပဲအန်ယူကြီးရဲ့မြေခွက်တွေဘိုးရောင်ဘိုးဝဲထောက်ပတ်မယ်အာကိုရတာကံမောသားတဲ့အာကိုရတာကံမောသားတဲ့ဘိုးရောင်ဘိုးဝဲထောက်ပတ်မယ်စခွေကြောင့်တဲ့ဘောမာတွေစစ်ကြုံဘွားကရုံထွက်ကြလို့စစ်ကြုံဘွားကရုံထွက်ကြလို့စခွေကြောင့်တဲ့ဘောမာတွေဟိုက်စကူးကြောင့်သားစီရီယန်တွေဘီကဝင်းပြင်းမတွေ့ဝေတဲ့ဘီကဝင်းပြင်းမတွေ့ဝေတဲ့ဟိုက်စကူးကြောင့်သားစီရီယန်တွေအတဘုံဘုံကြတဲ့ငါကောင်တွေမာနာတွေတော့တက်လို့ပါလားမာဆာတွေတော့တက်လို့ပါလားကြတဲ့ငါကောင်းတယ်ဒီစုံကံမဲ့ခင်ပြူရေမောင်ကြီးရဲ့ပြန်ဆောင်ပေးပါဦးမောင်ကြီးရဲ့ပြန်ဆောင်ပေးပါဦးဒီစုံကံမဲ့ခင်ပြူရေအွန်လိုင်းပေါ်ကကပယ်တွေငါတို့ကိုလည်းအားနာပါဦးငါတို့ကိုလည်းအားနာပါဦးအွန်လိုင်းပေါ်ကကပယ်တွေအပြောခဲ့တာတွေမှန်ပြီသေးလားရုံးမတန်တဲ့ဝင်းတန်းတွေအိမ်မာတွေပါစိတ်နဲ့စိတ်နဲ့အိမ်မာတွေပါစိတ်နဲ့စိတ်နဲ့ရုံးမတန်တဲ့စီရီယယ်တွေခုတော့ကလည်းငါတို့ပြတ်လို့ခုတော့ကလည်းငါတို့ပြတ်လို့စီရီယယ်တွေသနာစရာပါတောင်းစားရရုံတမဲပါပဲတောင်းစားရရုံတမဲပါပဲအန်ယူကြီးလက်ပြမထားတဲ့ပြည်သူတွေလည်းမဲမထားတဲ့သူတို့တွေကိုကူကြလူကြသူတို့တွေကိုကူကြလူကြမိုးရေမြန်ပြီးတဝိုင်းမှာရွာနေဒီနေ့ကြံကဲကိုတွေ့နေလားအဘာကြီးသာအေးစစ်စစ်အိမ်မှာလာကဲပေးပါဆိုပြေလည်းတော့တို့ဝင်ချိန်မှာတော့တော့တွင်ဝဲသူရဲ့ကောင်းမောင်မယ်တွေအောင်ငယ်ကိုတွေ့ရအသိစိတ်တွေထားပါဘိုးစီတူတူကရှိစမ်းပါတော့ကြံနေအောင်နိုင်ပါ